ားလုံးမင်္ဂလာပါရှင်အင်ဂျင်လန်ချန်နယ်နဲ့ပြန်လည်ပြီးတော့ကြည့်ကြည့်လိုက်ပါတယ်ဒီခါမှာတော့ပြည်သူများအတွက်ကျွန်တော်တို့ channel ကနေမျှဝေပေးနေကြဖြစ်တယ်ဆရာပါရဂူပါရပြန်ဆိုထားပြီးတော့ကျွန်တော်ဟာလာနေလူရေးထားထားတယ်ချက်သမင်းထံသူ Let us from the father to his daughter ဆိုရဲဆောင်းထဲကပေးစာအမှတ်14ရာနေပြီးတော့19ရက်အထိမျှဝေပေးသွားမှာဖြစ်ပါတယ်ဘလို့အကြောင်းအရာတွေကိုကျွန်တော်တို့လေ့လာရမလဲဆိုတာကိုအားလုံးပဲနားဆင်ကြည့်ပါအောင်နော်ပေးစာနံပါတ်14လေယာစိုက်ပျိုးခြင်းကြောင့်ဖြစ်ပေါ်လာသည့်တိုးတက်ပြောင်းလဲမှုများ The change brought about by agriculture လွန်ခဲ့သည့်အပတ်ကစာထဲမှာအလုံများကိုတကန့်စီခွဲမှုအကြောင်းကိုဖဖေသမီးကိုပြောပြခဲ့ပြီးလူများအမဲကိုသာလိုက်ပြီးအသက်မွေးနေခြင်းအစကနဦးအခါကဆိုလျင်အလောက်ခွဲဝေမှုဟူ၍မရှိခဲ့သေးပေလူတိုင်းလူတိုင်းသည်အမဲလိုက်ကြသည်တဝန်းစာအတွက်ကိုခခင်ရင်ရှာဖွေယူရသည်အစပထမတွင်ယောက်ျားနှင့်မိန်းမတို့၌အလောက်ခွဲဝေခြင်းကိုစတင်ပြုလုပ်ခြင်းဖြစ်ပေလိမ့်မည်ယောက်ျားများကအမဲလိုက်၍မိန်းမများကအိမ်မှနေပြီးကလေးငယ်များနှင့်အိမ်မှမွေးပွားသည့်တိရစ္ဆာန်များကိုကြည့်ရှုစောင့်ရှောက်ရပေလိမ့်မည်လေယာစိုက်ပျိုးခြင်းအလုပ်ကိုလူတို့တည်နာလေကြားလာသည့်အခါတွင်ကအစ်စ်အစ်စ်ပြောင်းလဲတက်မှုများဖြစ်ပေါ်လာပေသည်ပထမဆုံးဖြစ်ပေါ်လာသည့်အရာမှာအလောက်အမျိုးမျိုးခွဲဝေမှုပင်ဖြစ်လေသည်တချို့သောသူများကအမဲလိုက်ခြင်းအလုပ်ကိုလုပ်ကြ၍တချို့သောသူများကလေယာထွန်ရက်အလုပ်ခြင်းအလုပ်များကိုလုပ်ကြသည်နေ့ရက်ကာလကြာမြင့်လာသည့်နေ့အများလူတို့သည်အလောက်အစ်စ်အကင်တဲ့များကိုတက်မြောက်ကျွမ်းကျင်လာခဲ့ကြပေသည်လေယာဆိုင်ပြူးခြင်းအလုပ်ကိုပြုလုပ်ခြင်း၏နောက်ထပ်အကျိုးတစ်ခုမှာလူများသည်ရွာများစနပ်ပုတ်များ၌အခြေဆိုင်လာကြခြင်းဖြစ်လေသည်လေယာစိုက်ပျိုးခြင်းအလုံးမဆမီကလူတို့သည်ဟိုဟိုဒီဒီလှဲ့ပတ်သွားလာနေကြပြီးအမဲသားငါများကိုရှာဖွေတက်ပြက်လေရှိကြပေသည်သူတို့အတွက်တနေရာထဲ၌ဆွဲမြဲပြီးနေဖို့မလိုပေနေရာတကာတွင်အမဲလိုက်၍ရသည်ထို့မှတစ်ပါးသူတို့သည်မွေးမြူကြသည့်နွားများတိုးများနှင့်တခြားသောတိရစ္ဆာန်များကြောင့်လည်းတနေရာမှတနေရာသို့လှည့်လည်သွားလာနေကြခြင်းဖြစ်လေသည်ထို့တိရစ္ဆာန်များကိုကြောင်းဖို့ရန်အတွက်စကြက်မြေလိုလေသည်နေရာတစ်ခုတွင်အတန်ကြာစွာတိရစ္ဆာန်များကိုကြောင်းပေးသည့်နောက်တွင်ထို့နေရာမှာမျက်လုံးလုံးလောက်လောက်မရှိတော့ပေသို့ဖြစ်၍လူမျိုးစုတစ်ခုလုံးသည်နောက်တနေရာသို့ရွှေ့ပြောင်းသွားရလေတော့သည်လေယာဆိုင်ပျိုးခြင်းအလုပ်ကိုတက်သည့်နားလေလာကြတော့အခါလူတို့သည်လေမြေကြီးအနီး၌ကပ်ပြီးနေဖို့လိုလာလေသည်သူတို့ဆိုင်ပျိုးလောက်ကင်ကြသည့်လေမြေကိုစွန့်ပြီးသွားဖို့မလိုတော့ပေသူတို့သည်တစ်နှစ်ပတ်လုံးဆက်ပြီးလေယာအလုပ်ကိုလုပ်နေကြလေတော့သည်သို့ဖြစ်၍ရွာနှင့်မြို့များတီထောင်ဖြစ်ပေါ်လာခြင်းဖြစ်လေသည်လေယာဆိုင်ပျိုးခြင်းကြောင့်ဖြစ်ပေါ်လာသည့်နောက်ထပ်ဒုတက်ပြောင်းလဲမှုကြီးမှာကလူတို့သည်ကိုယ်ဘဝတွင်တတချောင်ချီစွာနေထိုင်သွားလာနိုင်ခြင်းဖြစ်လေသည်။လေယာစိုက်ပျိုးခြင်းအလုပ်ဖြင့်မြေကြီးများအပေါ်၌အစားအစာများကိုစိုက်ပျိုးယူခြင်းမှာအချိန်မပြတ်အမဲလိုက်နေရခြင်းအလုပ်ထက်အစများစွာပိုမိုလွယ်ကူလာလေ၏။လေယာများ၌လည်းအစားအစာများသည်၎င်းတို့တစ်ချိန်တည်းစားမကုန်နိုင်အောင်ဖြစ်ထွန်းလာလေသည်။သို့ဖြစ်၍ထိုအစားအစာများကိုခရုတဆိုင်သုံးပြီးတင်ဆက်ထားကြလေတော့သည်။နောက်ထပ်စိတ်ဝင်စားဖွယ်တိုးတက်လာမှုတစ်ခုကိုနားထောင်ပါဦး။တောလိုက်မှုဆိုဘဝဖြစ်ယူသသားနေထိုင်စဉ်ကာလကလူသည်ဘာကိုမှမစုဆောင်မတုံမိတတ်ပေ။စုဆောင်တုံမိသည့်ထောင်းတော့မပြောပါတော့ပေ။ဖြစ်သလိုပင်နေထိုင်စားတောက်သွားလာကြလေသည်။သူတို့ရဲ့ခြံ၌ငွေကိုတော်၎င်း၊တခြားသောပစ္စည်းဝတ္ထုတစ်ခုကိုတော်၎င်းစုဆောင်တုံမိထားနိုင်သည့်ဗန်ဟူး၍မရှိပေ။မိမိတို့၏တဝန်းတစ်ခါအတွက်နေ့စဉ်အမဲလိုက်ကြရသည်လေယာစိုက်ပျိုးခြင်းအလုပ်ကိုပြုလုပ်ကြရသောအခါတွင်ကသူတို့သည်တစ်ချိန်လုံးလုံးလိုက်လျင်လိုအပ်သည့်ထပ်ပုံမရရှိလာလေသည်သူတို့သည်ထိုပူရှံနေသည့်အစားအစာများကိုသုံးပြီးသိမ်းဆဲထားကြသည်ရှင်တို့အားဖြင့်သူတို့သည်အပူအစားအစာများကိုသုံးပြီးသိမ်းဆဲချခြင်းဖြစ်သည်လူတို့၏ထံ၌အစားအစာအပူရှံများရှိနေခြင်းမှာဝါဝယုံထက်ပူပြီးကြိုးစားပန်းစားအလုပ်လုပ်ကြသောကြောင့်ဖြစ်လေသည်ယခုခေတ်အခါမှာတော့ဗန်များရှိနေ၍ထိုဗန်များ၌လူတွေကငွေကိုစုဆောင်းအနှံထားပြီးချက်လက်မှတ်နဲ့ထုတ်ယူနိုင်သည်ဆိုသည့်အကြောင်းကိုသမီးသိသည်ထိုငွေသည်ဘယ်ခါရောက်လာသနည်းသမီးစဉ်းစားဆင်ခြင်ကြည့်လျင်ထိုငွေသည်ငွေပေါ်ငွေရှံဖြစ်သည်လူများတစ်ချိန်တည်းတုံးဆွဲပစ်လိုက်ဖို့မလိုအပ်သည့်ငွေသည့်ငွေဖြစ်သည့်အကြောင်းကိုသိရပေလိမ့်မည်သို့ဖြစ်၍ထုံငွေကိုဘာမှအနှံထားခြင်းဖြစ်လေသည်
ยังคุกเข่ามาทุกเกตุมวยบงเวชันสิ่งดูมีอาโกตะเทหูขอยมวยบงเวชันลงอาเมสิ่งดูมีอาโกเสียดาหูขอเลยดีเสียใจทุกมวยบงเวชันมีาเบิกยาวลาดีสุดีโอตมิตยาไปเลยนี้ ทั้งวิมานปอบเอาลาเจ้ามาลูดูที่เอาดีแต่ช้าตัวเธอเล่าปูเล่าที่เอ็ดว่าเจ้าไม่บูชาที่เอ็ดว่าเจ้ามาหูลาบีอเมนสิสิการอยากกู้เข้ามาเล่าหลงว่ามันเล่าตัวอีท่ามามวยบงเวชมีอาชีเนบีนับผู้กัดช่วยเชื่อมาเจ้าเล่าเล่ายาวยาดูรุ่ยละเทมารอมวยจ้ามวยน่าจะพิอาดเชื่อมาปูเชื่อมาชีจ้าบีเล่าสัวที่สิเซมเชตันี อีสุวาดีสนิจเจ้ากบ่าวมาเจ้ามวยเสียดามยาดีจะคุ้นเล่าป้อมยาในจ่าเจมพิธีหูลืมยาว่าอยู่ซาจารีแต่มีจวะโชว์เชกูจะคุ้นน้าเลยพูยาเนงเงะขัดเชิงขับไปเลยมีตัวจวะโตเอาหนักเชื่อมขันบานเนะมันจ่าเงินแต่มีตีหลายยาบาลเลยมีอากูเฉยมารอเลยอาใจเบี้ยเจ้าเล่ามาลูดีแต่ใจเนะ สาตาตงสวยในตลาดเถ้าปูบีสาสามยาโกยาชีดีสุดที่เชื่อกูเวทีเลยแต่มีจวดจอลาปาบีจูปูเชนสาตาสามยาโกตัวมีเต็งเซท่าจารีดีจูเก่งก้าเจ้งหุยเล่ไม่ชีดีบีบางหุยเล่ไม่ชีดีบีน้ามามยาตัวมยากระเล่ามยาเน่ก้าเป็ดตีนมยาบีอาโกชีดูมยาโกเวแต่เชื่อจวดหูขอจารีดี เสร็จแล้วพี่รอเชตมีแทนตัวเป็นสารนิมิตสังอาพิเศษลุงยูสุก้าวสาวพิบอลลาบอาจารย์กูพัจจาวิบาพิบารีThe Patriarch How He Began ลุงยูสุก้าวสาวพิบอลลาบอพี่สามยาแต่พี่ชอบชอบจุจุพิลามาโกพี่สวยงามดีตัวต่อเลยพี่รู้กวนใจมาจุมีที่ชินยาดีเพราะว่ากูรังก้า อารมณ์ชอบช่วยกุยเลนดีที่อยากเชื่อเลยดีเช็คกาลาก้าดูรู้อีบัวในไทยหมดดีเอ็มจะมาอยู่ตาเขยชาเลยดีจะคู่ขามารอพี่รู้ดีในไทยมูรู้บัวชอบช่วยสาบจุลาดีเชิงประตูยาวลาจับีเอเกย์เวพี่รู้ดีเช็คกาจามยาโกกิจสันดีลาบีเลยดูรู้อีบัวเนดูรู้ก้ามาพี่ปอกเกดียาวเลยมยาโก ที่สีน่าเลี้ยงจูซามีสุเลยอาจจะลาบางยาสวาโกไปดูเรื่องจะกูที่สีลาบีเลยมีทุกอย่างมาเขาเลี้ยงเนาะที่นี่ก็บ่าวมาพิบเจนี่ที่เจ้ามีอาโกไปดูรู้มาที่สีน่าเลี้ยงมาเขาไปดูดีจ้าจีมีอะไรมาเมื่อสีเลี้ยงมาเนี่ยดีก็เลี้ยงไงใจพี่นี่เลยมีทุกเจ้าเจ้าเบไปดูมีโกจ้าสัตว์ เขาชอบสั่งอยู่ลากเจมพิธีตัวมาตาไปพิโรธเทวียงก้ากูแลงกูชาพุยนายไปเลยมีมาสุริมาแต่มีไปพิโรธไปยิ่งสุราไปนี่ไปดูไปปองไปพิลาตันี่หุยเช่นไปยังเนสเลียนดีมีกูมีอะไรกันดีกูแต่มีมันมีบาลเลยมีไปพิโรธดีไปยังมีอาซาเจมปอบเอาลากเอดีโอ้เช็คเห็นเอากูแต่จีจ้าจีไล่จ้าบ้าอุ้ง ปัจจุบันสงฆ์ตุรุโกเป็นหูยมาขอไปตัวต่อเลยตุรุจางหัวเราะสงสารเลยลามีสุเรนอ่ะเป็นรูดีตุรุยอาศักดิ์กันเอาโกตีมาพิเศษไปมีทุกมิวสุมยาซาเจมพิบวาเกจาวงจางโกเป็นเบตมียาพิบยาเกบีมีเลียไซบิวเจนเล่าซาบีตุรุยเล่าตัดดีตัดจ้าสีพิลาจ้าตัวข้า แล้วก็อุตส่าห์คุยไปมีลุงมิวยี่จีก็หูยลูลาเลยทว่าการมาตายมีก็เลยลุงมิวสู้จ้ะแต่ช้าต่อลุงมิวสู้รู้เนี่ยเชื่อใจแต่ใครอย่างไรอุตส่าห์อุ้ยแบบจุลมีปกติจะอู้ลูกเลยดิยิบยาอาบเชื่อมโยลุงมิวเรลุงมิวสู้เลยก็จีจงดูดีก้าวจากจีเก็บเฉลยดิตัวก็ลุงมิวสู้บ้าหูคอเลยดิ อันใดอยู่ไอจีสองพี่เว้ยตัวก็จะไปเจอสี่ตัวอันที่ยังผู้ตัวอันยาสองหูอันที่มาพิวท่าใจทุลุมิวอีอวาดีลุมิวสุเรมาอาชาตัวปกุมยานเนี่ยพามาเปลี่ยวเล่าสู่เล่าทุจามุมมาชีเว้ยตัวที่ชาตัวปกุมยานเนี่ยจะเล่าเล่าเลยดีเล่าเล่าเล่าทลายดีสาสาอาเล่าโกลุมิวสุเรก้าลุได้ลุได้อาเวชันไปเลยดีพิสิวจะหูดมยาลุมิวสุบายจีพิเลยดี
ตะกุเกคาเกโตลุรันลุรันนี่อะเตติโกบายเอโกบายญีงวยเจ้เนี่ยตะชาโกบายปิสิหูล้วยไม่ใช่เว้ย လူတို့ရှောင်ပွေလို့ရသည့်အရာဝတ္ထုသမ्याကိုအချင်းချင်းမျှဝေခွဲဝေယူကြသည်အเจ้าမူကထိုအရာဝတ္ထုသမ्याသည်လူမျိုးစုပိုင်းသာလျှင်ဖြစ်လေ၏လူမျိုး၏အဘသို့မဟုတ်ခေါင်းဆောင်သည်ထိုခွဲဝေမှုကိုစီမံပြုလုပ်လေသည်တို့ရတွင်ပြောင်းလဲမှုများသည့်တပြေးပြေးတခြားစွာဖြစ်ပေါ်လာလေသည် လူမျိုးစုဤခေါင်းဆောင်သည်မိမိအချိန်များစွာကိုစီမံခံခဲ့ခြင်းလူအလုံးပို့လုပ်ကိုကောင်းမွန်စွာလုံးမလုပ်ကိုကြည့်ရှုစစ်ဆေးခြင်းတို့၌ကုန်လွန်စေလေသည်တပြေးပြေးတခြားစားနှင့်လူမျိုးစုဤခေါင်းဆောင်သည်လူမျိုးစုတွေကတခြားတာမန်လူများကဲ့သို့အလုံးလုံးခြင်းကိုဆွံ့လွှတ်လိုက်လေတော့သည်ရှင်းသူအဖြစ်သူသည်လူမျိုးစုတွေကတခြားသူများနှင့်ကွဲပြားခြားနားသွားလေတော့သည် ထိုခါ၌အလုတ်ခွဲဝေမှုသည်တနည်းတစ်ဖုံဖြစ်လာလေသည်။ခေါင်းဆောင်သည်စီမံခန့်ခွဲခြင်းလူတို့အားအမိတ်ဩဇာပေးခြင်းများကိုပြုလုပ်၍တခြားသောသူများကလျာလုလုပ်ခြင်းအမဲလိုက်ခြင်းစစ်ထွက်တိုက်ခြင်းမိမိတို့ခေါင်းဆောင်၏အမိတ်ဩဇာကိုနာခံခြင်းများကိုပြုလုပ်လာကြလေသည်။အကယ်၍လူမျိုးစုနှစ်ခုဤကြား၌စစ်မှန်တိုက်ခိုက်မှုများဖြစ်ပွားခဲ့လျင်ခေါင်းဆောင်သည် ပေါ်၍ပင်ဩဇာတကူရှိသွားလေသည်အเจ้าမူကစစ်မှန်တိုက်ခိုက်မှုများဖြစ်ပွားသည့်အချိန်၌ခေါင်းဆောင်တအူးဦးမပါဘဲစီစနစ်တကျတိုက်ခိုက်ဖို့ရန်မှာမဖြစ်နိုင်ပေ။ရင်းတို့လည်းလူမျိုးစုခေါင်းဆောင်၏အာဏာတကူသည်တိုးတက်ထက်တိုးလာခြင်းဖြစ်လေသည်။စီမံခန့်ခွဲမှုအလုပ်အစမတန်များပြားလာသောအခါခေါင်းဆောင်လို့သူသည်သူတယောက်တည်းထိုလုပ်များကိုလုပ်ဖို့ရန်မလွယ်ကူတော့ပေ။ သူသည်မိမိကိုအလုပ်ကူညီပေးရန်အတွက်တခြားသူများကိုရွေးကောက်ထားလေသည်။ဤသို့အားဖြင့်စီမံခန့်ခွဲသူများအများပြားပေါ်ပေါက်လာလေ၏။သို့တော်လည်း၎င်းတို့၏အချုပ်မှာခေါင်းဆောင်လုပ်သူပင်ဖြစ်လေသည်။ရှင်တို့လည်းစီမံခန့်ခွဲသူများနှင့်တာမန်အလုပ်သမားများဟူ၍လူမျိုးစုတွင်၌နှစ်ချမ်းကွဲသွားလေတော့သည်။ထိုခါ၌သူတို့သည်သူညီမျှတာမှုမရှိတော့ပေ။ စီမံခန့်ခွဲသူများသည်တာမန်လုပ်သမားများ၏အပေါ်ဩဇာတကူလွှမ်းမိုးစပြုလာလေတော့သည်။နောက်တစ်ဖန်စာထဲမှာလူမျိုး၏ခေါင်းဆောင်များမြည်တုံမြည်ပုံတကူကြီးမလာသည်ဆိုသည့်အကြောင်းကိုဖေဖေပြောပြပါမည်။ ဆက်လက်ပြီးတော့ခေါင်းဆောင်ရဲ့အာဏာတကူဘယ်လိုကြီးထွားလာတယ်လဲဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ ချက်သမိတန်သူပေးစာနံပါတ်16ကိုဖတ်ပြပေးသွားမှာဖြစ်ပါတယ်။ခေါင်းဆောင်၏အာဏာတကူ The Patriarch How He Developed ချင်းဟောင်းလူမျိုးစုတို့၏အကြောင်းနဲ့ထိုလူမျိုးစုတို့၏ခေါင်းဆောင်များအကြောင်းသည်သမိအတွက်ပြည်ရင်ညီငွေပွဲဖြစ်နေလိမ့်မည်မဟုတ်ဟုပေမျှော်လင့်ပါသည်။ ဖေဖေနောက်ဆုံးစာထဲမှာသူခေခါကပစ္စည်းဝတ္ထုသမ्याကိုလူမျိုးစုတစ်ခုလုံးကပိုင်ဆိုင်ကြောင်းပုံကိုယ်တူကပိုင်ဆိုင်မှုမရှိကြောင်းကိုဖေဖေသမီးကိုပြောပြခဲ့ပြီးပါပြီ။လူမျိုးစုခေါင်းဆောင်၏အထံ၌တော်မှသူပိုင်ပစ္စည်းဟူ၍ထွတ်ထွတ်ကြကြမရှိပေ။လူမျိုးစုတွေကပုံကိုယ်တူတယောက်အနေဖြင့်သူလည်းလူမျိုးစုတွေကတခြားပုံကိုများကဲ့သို့ပင်သူ့ဝေစုကိုသာလျင်သူပိုင်ဆိုင်လေသည်။ သို့တော်လည်းသူသည်စီမံခန့်ခွဲသူဖြစ်သောကြောင့်လူမျိုးစုပိုင်ပစ္စည်းပစ္စယများနှင့်ဥစ္စာများကိုကြည့်ရှုစောင့်ရှောက်ဖို့ရန်အလုပ်သည်သူ့အလုပ်ဖြစ်၏ဟုထင်မှတ်ယူဆထားကြလေသည်။သူ၏ဩဇာတကိုတိုးတက်ကြီးမားလာသောအခါခေါင်းဆောင်လုပ်သူသည်ထိုပစ္စည်းကိရိယာများနှင့်ဥစ္စာများကိုလူမျိုးစုပိုင်မဟုတ်ဘဲငါးပိုင်ဖြစ်၏ဟုသောအတွေးပေါ်ပေါက်လာလေ၏။သို့မဟုတ်သူသည် လူမျိုးစုဤခေါင်းဆောင်ဖြစ်ခြင်းကြောင့်လူမျိုးစုဤကိုယ်စားလှယ်ဖြစ်၏ဟူ၍အတွေးမျိုးလဲပေါ်ပေါက်လာဟန်တူလေသည်။ရှင်သူအဖြစ်ပစ္စည်းဝတ္ထုတစ်ခုခုကိုကိုယ်ပိုင်ဟူသောအတွေးမျိုးစတင်ပေါက်ဖွာလာခဲ့ခြင်းဖြစ်လေသည်။ယခုခေတ်ခါမှာတော့ပစ္စည်းဝတ္ထုဟူသမ्याကိုငါဟာတင့်ဟာဟူသောအပြောမျိုးအတွေးမျိုးသည်အယိုးကံဖြစ်လေပြီ။သို့တော်လည်းဖေဖေသမီးကိုပြောပြခဲ့သည့်အတိုင်းထိုပ
都偏远，一生我只顾得面的，路苗族班级大连撇开来的，多多嘞，刚上阿婆姐的，都被你路苗族一。
ခုအချိန်ရှိပြီလူမျိုးစုပိုင်းပစ္စည်းတော်များများကိုသူပိုင်ဟု၍ထင်မြင်လာလေသည်ခေါင်းဆောင်လို့သူတည်ဆုံးသွားတဲ့အခါ၌ကလူမျိုးစုတွေကလူအလုံးတို့သည်စွေးကြပြီးလျင်တခြားပုဂ္ဂိုလ်တဦးကိုမိမိတို့၏ခေါင်းဆောင်အဖြစ်ရွေးကောက်တင်မြှောက်ကြလေသည်တို့ရရင်အများအဖြစ်ခေါင်းဆောင်လို့သူအိမ်အောင်စုတွေကလူများသည်တခြားသောပုဂ္ဂိုလ်များထက်စီမံခန့်ခွဲသည့်အလုပ်ငန်းကိုပုံပုံနားလည်လာကြလေသည်ခေါင်းဆောင်နှင့်အမြဲတစေနေထိုင်ရခြင်းခေါင်းဆောင်၏အလုပ်ကိုကူညီလုပ်ကိုင်ပေးခြင်းတည်းဟုသောအကြောင်းရင်းတို့ကြောင့်၎င်းတို့သည်ထိုလုပ်ငန်းများကိုကျွမ်းကျင်နေကြခြင်းဖြစ်လေသည်သို့ဖြစ်၍အသက်အရွယ်ပုံမင်းကြီးရင်သည့်ခေါင်းဆောင်ကွယ်လွန်သေဆုံးသွားသည့်အခါ၌လူမျိုးစုတွေကလူများသည်ထိုခေါင်းဆောင်အိမ်အောင်စုတွေကပုပ်ကိုတဦးဦးကိုသာလျင်ခေါင်းဆောင်အဖြစ်ရွေးကောက်တင်မြှောက်ကြလေသည်ရင်းတို့အဖြစ်ခေါင်းဆောင်လို့သူဤအိမ်အောင်မိသားစုသည်တခြားအိမ်အောင်မိသားစုများနဲ့တတိတခြားဖြစ်သွားပြီလျင်လူမျိုးစုတွေကလူများသည်ထိုအိမ်အောင်စုမှသာလျင်မိမိတို့၏ခေါင်းဆောင်ကိုရွေးကောက်တင်မြှောက်ကြလေသည်ထိုအခါ၌ခေါင်းဆောင်လို့သူဤတကောအနာသည်လည်းအလွန်ပင်ကြီးမားတိုးတက်လာလေသည်သူဤသားသို့မဟုတ်ညီကိုသာလျင်ခေါင်းဆောင်အဖြစ်နှင့်သူဤနေရာကိုဆက်ခံဖို့ရာလိုလားသည်မှာဓမ္မတာဖြစ်လာလေသည်ဆက်ခံနိုင်ရအတွက်လည်းအစွမ်းကုန်ကြိုးစားအားထုတ်ကြလေတော့သည်တို့ဖြစ်၍သူသည်မိမိဤသားသို့မဟုတ်ညီသို့မဟုတ်တခြားနေဆိုင်ရာဆွေမျိုးသားချင်းများသူနေရာကိုဆက်ခံနိုင်ရအတွက်လုပ်ငန်းအကြောင်းကိုတင်ကြားပြသပေးလေတော့သည်ထူကောင်းဆောင်လို့သူသည်လူမျိုးစုတွေကလူများအားသူရွေးကောက်ပြီးလက်ထက်တင်ကြားပြသပေးထားသည့်ပုံကိုယ်ကိုသူမျက်နှာလွှဲသည့်နောက်ပိုင်းတွင်ကောင်းဆောင်အဖြစ်ရွေးကောက်တင်မြှောက်ရမည်ဟူ၍ပင်ပြောဆိုမှားထားထကြလေသည်အစပထမတွင်မူလူမျိုးစုတွေကလူများသည်ထူပြောမျိုးကိုနှစ်သက်သဘောကျဟန်မတူပေတို့ရရင်အချိန်နှင်းငယ်ကြာသွားသောအခါရိုးသွားပြီးလျင်၎င်းတို့သည်ခေါင်းဆောင်၏အမိန့်အတိုင်းတတွေ့မသိလိုက်နာဆောင်ရွက်ကြလေတော့သည်ခေါင်းဆောင်တစ်ကိုရွေးကောက်တင်မြှောက်ခြင်းသည်လည်းအလုတ်သဘောမျိုးအားဖြင့်မရှိတော့ပေခေါင်းဆောင်အဖိုးကြီးကသူ့ကွယ်လွန်လျင်ညီသူကသူ့နေရာကိုဆက်ခံရမည်ဟုသတ်မှတ်ဆုံးဖြတ်ထားပြီးထိုဆုံးဖြတ်သတ်မှတ်ထားအပ်သူသာလျင်ခေါင်းဆောင်သည်ဖြစ်လာရလေတော့သည်ဤသို့အဖြစ်ခေါင်းဆောင်ကလထိုင်ဝါအလုတ်သည်ရိုးရာဆက်ခံခြင်းသဘောမျိုးဖြစ်လာခဲ့လေသည်ထိုအိမ်အောင်မိသားစု၌ဖခင်ကွယ်လွန်လျင်သားသို့မဟုတ်တခြားဆွေမျိုးသားချင်းတူဦးကခေါင်းဆောင်မှုအမွေကိုဆက်ခံရသည်ဟုဆိုလိုသည်ထိုခါ၌ခေါင်းဆောင်လို့သူသည်လူမျိုးစုပိုင်သည့်ပစ္စည်းဥစ္စာသည်သူပိုင်ပစ္စည်းသာလျင်ဖြစ်၏ဟု၍ယုံကြည်စိတ်ချထားခဲ့လေသည်သူကွယ်လွန်အနှိမ့်ဆရောက်ပြီးသည့်နောက်ပိုင်းတွင်ထိုပစ္စည်းဥစ္စာသည်သူ၏အိမ်အောင်စုပိုင်ဖြင့်ကြံရစ်ခဲ့လေသည်ကဲငါဟာသင်ဟာဟူသောအဆွဲဤကဲ့သို့စတင်ပေါ်ပေါက်လာပုံကိုဖေဖေတို့သိမြင်ရပြီအစပထမတုန်းကဆိုလျင်မိသူ၏စိတ်နှလုံးထဲမှာမှထိုအဆွဲမျိုးမရှိပေလူအလုံးစုပေါင်းပြီးလူမျိုးစုအတွက်အလုံးလောက်ကင်ကြသည်ကိုကျိုးကိုတွက်ဟူ၍အလုတ်လောက်ကင်ကြခြင်းမရှိခဲ့ကြပေ။အကယ်၍စားတော့ဖွယ်အစားအစာများနဲ့တခြားသောအရာများအများပြားထွက်လျင်လူမျိုးစုအတွင်းရှိလူတိုင်းလူတိုင်းသည်ကိုအထွက်ဝေစုရကြလေသည်။လူမျိုးစုရဲ့၌ချမ်းသာသူဟူ၍လည်းမရှိပေ။ဆင်းရဲသူဟူ၍လည်းမရှိပေ။အားလုံးသည်လူမျိုးစုပိုင်ပစ္စည်းဥစ္စာများ၏ဝေစုရှင်များဖြစ်လာကြလေသည်။တို့ရရင်လူမျိုးစု၏ခေါင်းဆောင်ကလူမျိုးစုပိုင်ပစ္စည်းဥစ္စာများကိုအပိုင်စီးပြီးသူပစ္စည်းသူဥစ္စာဟုခေါ်သည်နှင့်တပြိုင်နက်လူတို့၌လူစိမ်းရဲနှင့်လူချမ်းသာဟုကွဲပြားခြားနားမှုကြီးစတင်ပေါ်ပေါက်လာလေတော့သည်နောက်တစ်ပတ်စာထဲမှာဖေဖေသည်အကြောင်းနှင့်ပတ်သက်ပြီးနောက်ထပ်အနည်းငယ်ရေးပြပါဦးမည်ဆက်လက်ပြီးတော့ပေးစာနံပါတ်18ကိုမျှဝေပေးသွားမှာဖြစ်ပါတယ်ခေါင်းဆောင်သည်ဘယင်ဖြစ်လာ၏ The patriarch becomes the king ခေါင်းဆောင်အဖိုးကြီးကဖေဖေတို့၏အချိန်ကိုတော်တော်ပဲယူလိုက်သည်သို့တော်လည်းဖေဖေတို့သူ့အကြောင်းကိုမကြခင်ပဲအဆုံးသတ်ရတော့မည်သူ့နာမည်တမျိုးတမျိုးပြောင်းလဲသွားတော့မည်ဟုလည်းဆိုနိုင်ပါသည်
Bayin mia, mitu mi bom chipolari. Bayin sura, mitu miwa, pitti insuti, a jango, piopiavo. Pepe the migo, gari, be targeti. Bayin mia, jango, tishi, nale, voya, drag. Shikika, lumiosu, gangan, rui, jango. Masuini, mapio jabe, ne yu, mapchipi. Tolumiosu, gangan, yadi, kala, jado, ka. Yaza, lu, corre. Bayin mia. Maha yaza mia, chilla, jadi, hu. Tami, mansa, chile, mi, chendi. Asabatamakamu, drudi. Mimi, lumiosu, a jike, dale, chile, di. Ingle, badapchi. PATRARACH, Patrias, lo, colidi. Patrias, di, lapten, bada, be, dama, sinta, lado. Sagalon, piti. A debe, ma. Pita, pagi, chile, di. Today, Mimi Lumiosui comes on Tomaho Park and Chiledi. Petri Ahudo, Sagalon delay. Illatin Sagaloma sent a large and Chiledi. A part time who a tape ya lady. Biente Bada Zaganito, Lagango, PATRE, Battery Lucodi. Takatane Hainti Badapse, Peperu, good time he goro. Matri Bumi, MATRI.BSUMI, who a me time you who call it the me beha netatani. Gazan lodu e galatai wa a lodi, new yan, second in the bomu chiladi a carwing. Domaho, daga a pea yayago, second in the bomu chiladi a carwing. Lagando ne, bayendi, ni dom ya, two jajam machirobe. Do the way to pay ye bayem chila, be laying, baye, oh now doing.Time he nine yam ya a twin sheep, ye see, osa who the mia. Ma pine chee da pye e who dot. A twin to a twin samu, boba la li dodi. Do the to go go, time he nine yam the cool long, pye e who, ten met, you sa la li dodi. The major pin de bayan the uga, the karunga, madi dali, time nine gam, pye e who ye, yobu lady.But you know the Luruga, Drua, Simon, Kangwaya, and Twane, Tiny Nanga and Twenshi, Santa, Sasa, Miane, the Chado, you say what to Miago, Lu Banglo, a Quaywe, Bia, and Tradali, you recount them out, Tadi, who do a chuckle, Milio, Dwaja, Lidodi. Tolumioso, Domaho, Tiny Nangandri, a Dinyambu, Duda, Shizo, a Dwejo, a Miazon, Boko, Pi, who, Timma, you sabi.ตัวกูยึกเอาเต็มยาวท่าเช่นพิธีหูดอตัวโตไม่เปล่าตัวจ่าเลยดีตัวดีงารุกาเช่นตะเคียนพิบีตามยีนายงานอันตรวจสีลูอาลงกาเสกันจงพิธีหูเช่นไม่ยูซาลาจ่าดีบางสิ่งสิ่งก็รอตัวโตดาลีเองตามยีนายงานอีจงเสกันพิเลดีน้าวตามียาจวิงกูพัติคารุนตามดูพิดารุกาตัวกูยึกเอาเต็มยาวผู้ป้ามีมันลูหูตัวเจ้าอยู่ซาเดียทีไปยิ่งยามาหน้าตัวตัดจวาลาดีจังหูตมีติชยาเลยมีตัวกูไปยิ่งพี่พี่เราพันได้ตัวมาทาวราพี่อาจะเข็นพี่อีหูพี่สูลาจารีแต่กังกูทาวราพี่อาจะเข็นไปดีขึ้นทูหูตัวพี่สูตมูจารีเนปเรศีราจามีสวากาลาทีตุรุดีอีแกโตมะพวยเมียปิ้วหมูเจนเจนจาบิลีตุรุยใจดูบิดามีทำไมงานเนี่ยเถกะตุรุกาโรซีเซนโดยิมูนิจารีตุรุเรนเอาสงจาโรใจดูบิดารุดีจ้าชีเลมีสวาตีมะขันนายจารอเวแต่จู่ใจมีนายแกมีนายใจดูบิดารุดีไปยิมยาหูมังทบจิจารีโรดีอีกแล้วบิดูบิดามีตุรุยไปยิมชาสปัทมาโกบางการท่องจับไปเลยเพียงกูอันนั้นใจบีสงสิ่งจะไล่จับบางกูแล้วก็ยังได้ใจดูบีดามีตอนหลังช้าหน้าจับไปแต่วันที่กูเพียงเพียงมาช้ารู้หูสงเพียงแค่ช้าบางกูตัวแล้วก็แต่ไม่น่าจะเลี้ยงพยายามไปเลยนี่พี่บีรู้เบอร์ริสมิวก์ก็คอนเสิร์ตเจอรี่เจนทองกูเลยยาวตัวแค่จ่ายกูแต่ไม่มีเลยนี่ช่วยข่าวงาแต่ไม่พี่บีรู้เนี่ยจูไปยังมาหูละโชว์เจ้าหน้าเนี่ยมาเจ้าหน้าไปยังเนี่ยตุ้มมีไปยาเมรีแอนโทเนียเจ้าแต่ช้าสุดรอมยูโรมีเอาท่องด้วยเจ้าชาทาเคลิดีแต่มีรัสเซียตัวไหนจังกูเลยพยายามไปเลยมีเนปาลป้ามาไม่จ่ายดีโชว์เจ้าข่าวงารัสเซียได้ดูพีดารุดี
zalu kore, turoi bayengo, nen tau yelai jadi. Lagango tau shuwe, shivayen no e, kaso moma jadi ni miado, jau labi, pietjango, tishiabi ni. ဒီခုကရမူတိုင်းပြည်နိုင်ငံပေါင်းများစွာတို့၌ရှင်ဘုရင်ဟူ၍ပင်တိတ်မရှိကြတော့ဘဲ။ပြင်သည်ဂျာမနီ၊ရုရှား၊ဆွစ်ဇာလန်၊အမေရိကန်၊တရုတ်နှင့်တခြားသောနိုင်ငံများတွင်ဘုရင်ဟူ၍မြေသူမျှမရှိတော့ဘဲ။ထို့တိုင်းနိုင်ငံများသည်သမ္မတနိုင်ငံများဖြစ်ကြသည်။တိုင်းပြည်ပြည်သားတို့ကသူတို့၏အုပ်ချုပ်သူနှင့်ခေါင်းဆောင်များကိုမကြာခဏရွေးကောက်တင်မြှောက်ကြသည်ဟုဆိုလိုသည်။ သူအုပ်ချုပ်သူခေါင်းဆောင်များနဲ့သူအုပ်ချုပ်သူများနဲ့ခေါင်းဆောင်များသည်အရာအရာကိုဆက်ခံသူများမဟုတ်ကြပေ။အင်္ဂလမှာယခုအထိဘုရင်ရှိနေသည်ဆိုတာသမီးအသိပင်ဖြစ်သည်။သို့တော်လည်းသူ့မှာဘာအာဏာမှမရှိတော့ပေ။မားမလည်းသူမလုံနိုင်တော့ပေ။အာဏာအလုံးကိုပါလီမန်ကသိမ်းပိုက်ထားသည်။သူပါလီမန်၌တိုင်းသူပြည်သားတို့ကရွေးကောက်တင်မြှောက်သည့်ခေါင်းဆောင်များထိုင်ကြသည်။ လန်ဒန်မြို့မှာတော့ပါလီမန်ကတမိတွားကြည့်ခဲ့တာတရားပဲလေမြင်။အိန္ဒိယမှာတော့ယခုထိရာဇာတွေမဟာရာဇာတွေစော့ဘွားတွေရှိနေသေးတယ်တုံးပဲ။သူတို့ဒီတပ်ပကားမှုတွေအဝတ်စားသည်များဝတ်ဆင်ပြီးအခုထိုက်တန်သည့်မော်တော်ကားများနဲ့တွန်းလာကြသည်ကိုတော့၎င်းပတ်စံကြီးငွေများကိုအရန်ကာရောတုံးဖြုံပြစ်နေကြသည်ကို၎င်းတမိတွေ့ရလိမ့်မည်။သူပတ်စံကြီးငွေများကိုသူတို့ဘယ်ကရရှိတာတနည်း သူပတ်စံကျင်းငွေများကိုသူတို့ဘယ်ကရရှိတာတနည်းသူပတ်စံကျင်းငွေများကိုသူတို့ဒီတိုင်းလူပြည်သားများထံမှအခွန်အတောက်စီချက်ကောက်ယူပြီးရရှိနေကြခြင်းဖြစ်သည်အခွန်အတောက်ကိုပေးခြင်းမှာထို့အခွန်အတောက်ဖြင့်စာတင်ကြောင်းဈေးရုံစာကြည့်ရိုက်ပြရိုက်လမ်းပန်းနှင့်တခြားတိုင်းလူပြည်သားများအတွက်အကျိုးဖြစ်ချုံမည်လုပ်ငန်းများကိုပြုလုပ်ပေးလျင်ထို့တိုင်းလူပြည်သားတို့ကကာကွယ်စောင့်ရှောက်ရန်အတွက်သာလျှင်ဖြစ်လေသို့ရ
ตัวนี้ไดโนบีดารุยประสานเจ้าหน้าที่มาโกมิมิโรยซีเรนโดยมุ่งหวังต้องพยองเจเนจารีตัวก็ทุ่มยาล่าซีเรนยิ้มหน้าจารีข้ามานับผู้ก้าช่วยเชื่อมาจากลูกลูกีตัวก็เจ้าหน้าที่สั่งเนจารีไดโนบีดารุยก็รอเงินเงินเอพยพเจ้าเนจารี มิมิโรอิกลิตเงียบๆจ้าวท้าเสียเลยจ้าวมาชีเช่นนี้ใจอะไรน่าจะเอาไปแก้จาระเปรตเงียบๆแล้วก็ช่วยเจสุตมาเรื่อย